အဲ့တော့အခုဆက်ပြီးတော့ကျွန်တော်တို့ဒီ inventory မှာကြုံလေးကြုံတာရှိတဲ့ဒီ error code ဒီ fork code ဒီတက်လာတဲ့အခါမှာဘလို့ဖြစ်ရှင်းရမလဲဆိုတဲ့ကိစ္စတွေရယ်အဲ့ဒီဥစ္စာကဘာလို့ပြောချင်တာလဲဆိုတာလေးတွေကိုဆက်ပြီးတော့သွားကြမယ်အဲ့တော့အခုကျွန်တော်ဆက်ပြီးတော့ပြောမယ့်အပိုင်းကဗားလဲဆိုတော့ဒီ inventory ကိုဖွင့်ပြီးတော့သုံးနေတန်းတန်းနဲ့အာဒီ fork code တက်လာတဲ့အခါမှာ fork code number 05နဲ့ပတ်သက်ပြီးတော့ fork code number 05ကဗားလဲဆိုတဲ့ဥစ္စာရယ်ဖြစ်ရှင်းဖို့ဖြစ်ရှင်းနည်းလေးရယ် ဟုတ်လားတော့စိုက်ဖို့ရမယ်ဆိုလေစိုက်ဖို့နိုင်တဲ့ decision လေးချနိုင်ဖို့အတွက်ပေါ့နော်အဲ့ဒါနဲ့ပသက်ပြီးကျွန်တော်ပြောပါမယ်အဲ့တော့ error 05ပေါ့နော် error 05ဆိုတာက output short circuit ပေါ့ output short circuit ဆိုတာတော့သုံးဆန်အဲတော်တော်များများဒါဒီစက္ကလုံလေးကိုချလိုက်တာနဲ့တိလိမ့်မယ်လို့တော့ထင်ပါတယ် output short circuit လို့ပြောတဲ့အတွက်ဒီကောင်းစီ inverter ရဲ့ output ဘိုင်းမှာပြဿနာတက်တာဖြစ်ပါလေအဲ့တော့ဒီ inverter ရကိုဖွင့်ပြီးတော့ကျွန်တော်ပြင်ဖို့ပြုဖို့ဆိုတာကပြောရရင် cover ကိုလှက်လိုက်ပြီးဆိုကြတဲ့အာမခံအား ကန့်စက်ဖြစ်သွားပြီပြီးတော့ပြင်မယ်ဆိုတော့ကို့မှာခဲခေါက်တွေဒီပြင်ရမယ့် accessory တွေဟလာဒီအဲထဲမှာပြတ်ပြတ်သွားတဲ့ဒီတက်ဆန်ယာ electronic component တွေရောရှိရလားဒီပေါ်မှာမူတည်ပြီးတော့မှကျွန်တော်ကို့မှာကိုပြုတ်ပြင်ဖို့ဆိုတာအများကြီးလိုအပ်ချက်ရှိတယ်ဗောနော်ဒါကြောင့်မလို့ပြင်တာကတော့ဒီ electronic ဘိုင်းနဲ့ပတ်သက်ပြီးတော့ဒီ inverter တွေပြင်တဲ့သူတွေရဲ့ဒါအလုံးကျွန်တော်တို့အပိုင်းဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ inverter ဒီပြင်ရတော့မှအစင်းရောက်သွားပြီလား ပြန်ပြီးတော့အဖွင့်ပိတ်လုံးလိုက်ရင်တော့ကောင်းသွားမှာလားဆိုတော့အဲ့လောက်ကိုတည်ရင်ကျွန်တော်တို့တက်အဆင်ပြေပြီပေါ့နော်ပြင်နေဘိုင်းကတော့ဟိုပြင်ကျင်လဲပြင်မပြင်ကျင်လဲသဘောပေါ့နော်အဲ့တော့ output short circuit ဖြစ်တဲ့တွက်ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ဒီဆန်းတော့မယ်ဆိုရင်05လို့တက်လာပြီဆိုတာနဲ့ inverter ရဲ့ output ကိုကျွန်တော်တုံးနေတဲ့ပစ္စည်းတွေအကုန်လုံးကိုပိတ်လိုက်မယ်ပေါ့ဆိုလိုတာက inverter output ကနေပြီးတော့มา AC circuit breaker တုံးရတယ်ဆိုရင်အဲ့ circuit breaker ကိုပိတ်လိုက်မယ်တုံးနေတဲ့ပစ္စည်းတွေကိုပိတ်မသုံးတော့ဘူးခဏရက်လိုက်မယ်ပေါ့နော် အဲ့ဒီအခြေအနေဒီကိုကျွန်တော်ဒီဟိုဟာပိတ်မသွန်းထားတဲ့လို့တွေကိုပိတ်လိုက်လို့ပိတ်မသွန်းတော့တဲ့အခြေအနေကြီးထောင်မှာဒီ error 05ကဟိုကျွန်တော်ဒီမပြောက်ဘူးပေါ့နော်ပျောက်သွားကြရောပြီးပြီပေါ့မပြောက်သွားဘူးဆိုရင်တော့ကျွန်တော်ဗာဆက်လောက်ရအောင်လဲဆိုတော့မီတာယူမယ်တိုင်းနာကြတာဆက်ပြီးတော့လုပ်ပါမယ်အဲ့တော့တိုင်းမယ်ဆိုတော့ဘေးဘက်ကိုတိုင်းရအောင်လဲဆိုတော့အခုနပြောတော့ပဲ output ဘက်ဖြစ်တဲ့တွေ့ output ကိုပဲတိုင်းပါမယ်နော် output ကိုတိုင်းမယ်ဆိုတော့ကျွန်တော်မီတာယူလိုက်မယ်နော်မီတာကိုယူပြီးတော့ မီတာရဲကျွန်တော်ဒီဆလတ်ဆလတ်တာကိုကျွန်တော်နှဲ့မယ်ဟုတ်ပြီเนาะအောက်စကေးဘက်ကလှဲ့လိုက်မယ်ပြီးရင်ကျွန်တော်ကွန်တီနျူတီတက်ကိုနှိပ်ပြီးတော့ကြောင်းလိုက်မယ်စောင့်တင်ကိတာတွေတွေ့မယ်တဲ့နော်အဲ့တော့ကျွန်တော်ဒီမှာချလိုက်မယ်ပြီးရင်ဒီနှစ်ခုကိုကျွန်တော်ထိကြည့်မယ်နော်ဒီနှစ်ငုတ်ကိုထိကြည့်လိုက်ပြီနော်အဲ့တော့မီတာမှာကွန်တီနျူတီပေါ့နော်ကျွန်တော်ထိနေတယ်ဟုတ်လားရှော့ရှိနေတယ်အာကွန်နက်ရှင်ရှိနေတယ်ဆိုတော့ကြောင်းကို ရလीဒါဖြစ်ပါတယ်အဲ့တော့ဒီ AC ရဲ့ output ဘိုင်းကိုကျွန်တော်အခု legacy continuity မှုတ်มาထားပြီးတော့တိုင်းပါမယ်เนาะတိုင်းပါမယ်ဆိုတော့ကျွန်တော်ဒီမှာ AC output ဘိုင်း AC output ကိုကျွန်တော်တိုင်းလိုက်မြင် line နဲ့ neutral ကိုကျွန်တော်တိုင်းလိုက်တာဗောနော်ထောက်တိုင်းလိုက်တာထောက်တိုင်းလိုက်တဲ့အချိန်မှာဒီ AC meter မှာဘာမှ connection မရှိနေဘူးဟုတ်ပြီเนาะ connection ရှိမနေဘူးအတန်လည်းထွက်မနေဘူးအဲ့တော့ဒီဥစ္စာဒီ legacy နေတာဒီ impatter ဒါအစ်တစ်ကြီးအကောင်းကြီးပြစ်နေတဲ့အတွက်ကြောင့်မလို့ is the output မှာ short circuit ရှိမနေတာ short ဖြစ်မနေဘူးဘောเนาะဆိုလိုတာ continuity continuity မရှိတဲ့အတွဲ့ထိဆက်နေမှုမရှိတဲ့အတွဲ့ဒီ inverter ဟာကောင်းနေ output မှာ short မရှိဘူးဆိုတဲ့အတိပ္ပယ်တက်ရောက်တယ်เนาะအဲ့တော့အခုတကယ်လို့အတန်ထွက်နေခဲ့ပြီဆိုရင်တော့မရတော့ဘူးဒီ inverter ကိုဖြုတ်ဖြုတ်ပြီတာနဲ့သက်ဆိုင်ရာအဲကျွန်တော်ဝင်ခဲ့တဲ့ဆိုင်ဝဲဖြစ်စေပြင်မဲ့ဆိုင်ဝဲဖြစ်စေကျွန်တော်ပို့ပြီးတော့ပြင်ခိုင်းမှာရတော့ပဲဘောเนาะအဲတကယ်လို့ခုနတိုင်းလိုက်တဲ့အချိန်မှာအတန်မထွက်ဘူးဆိုရင်တော့အဖွင့်ပိတ်ကျွန်တော် inverter ကိုအစားဆုံး ပြန်ပြီးတော့အဖွင့်ပိတ်လုတ်ပြီးတော့ပြန်ပြီးတော့သုံးကြည့်ဗော။သုံးကြည့်လို့ okay သွားရင်လဲ okay သွားပါပြီ။เนาะအဲ့တော့ကျွန်တော်ဒီ error 05เนี่ยပတ်သက်ပြီးတော့နားလည်မယ်လို့ကျန်ပါတယ်။အဲ့တော့နောက်ထပ်ဆက်ပြီးတော့ကျွန်တော် error 01เนี่ยပတ်သက်ပြီးတော့ဆက်ပြီးတော့သွားပါမယ်။အဲ့တော့ကျွန်တော်ဒီဒီဘိုင်းကိုလည်းဒီမှာပဲအဆုံးသတ်ပါမယ်။ကျေးဇူးတင်ပါတယ်။